Minglawa khmyar. Shangong Khit Thit ye this week season ga ni chuso ba le. Di season ya lo. Chaung Myanmar naingan twin ma dabat twin phit pwa ga de thu ja phit sin rue thu ja a chaung ya rue go chaung ywe che pi lo kaun nau thong tat tin sat pe ni da ba. Ke. Di dabat the ma lo. Naingan do tan ga maha nayaka ukkhata sia do si ga ni. Kaba ye tadana mi khona e ga jaw go a jam phat me online ga pyan ma pe be. Arama tain yu ga pi do ma. Sayaroye Zabanama a Kongu to Tangera Gulech and Oru Tuya Baribia Dagaro Pigere Melana Sang Ayaniga Bamo Siaroji Lu Ludi Nyare Nangano Tanga Maha Nayaka Pue Okta Dauda Banana Kumara Biwenda Siarojiha Piano no Mutuagevare Adilo Siaroji Piano no Mure Changea Ma Me Onlinga Sayaroye Zabanago Taya Bido Siaroji Akongu Tana Yokalaku, Shikodari, Lobido, Siaroji, Sigani, Tadana, Migu, a de Arama, Luyu, Tainzigere, a Bidwi, Jaina Melu, Meolaine, Miolin, Nibong, Jabarebia, Siaroji, she's in Doma. Meolai, a de Arama, Tain Gereg, Ba e Tadana, Mi Dega, Mi Ega, Kona Ega, Jogo, Bian Bebo, Meolai Sigo, Sayebi, Siarojiga, Tonsu, Gabby Me. May our line up, Yama beat it again. Siaro Jiguba, say so, Manzone, don't be and get it. General Tita Javari. Pissing Arabia. Second long dance rate, let her go. Through a carway with Gitana go. Mango, Munega, Gomita, Jeta, Adre, Pian Shredder, Jama. Lono ye ya, so be. Gaba eta the nam, ye corner ega, Jogo, Sitaka, Mateya, then you like Barabia. Okay. Adilo, then let it tema. Tadana by Sata, Tanga, Yanate, Asau, Peter Gatta, Nyang Yan, Zedine, Ketcho, Zediba, Padua, Gedabo. Adilone Nanam Maro, Nibidogo, Sitae, Kawe, Winji, Tanaga, Pian Shui, Tuare, Kama, Sitaka, Tulu, then you get it, Tadana by Migo, Piamma Pedobe, Kauquinwe, Enyare, Mire, and Napian Chabi, a pine old thing like Badorebia. Okay, Dilone. Nadong, such a kune, and a di asoya letter yao yo. Ahu, piano no mudware, siaroji kuranga. May online sigo sa ye bi do. Tada nam, ye rego pian pebo, tonsu, geba dorebia. Adilo sade male, siaroji ye taraka. Ahulo, tada na ye dwe, lu dantare, ye rego ten daha. Adong yure, dure a trap, pieso ben yo ten de yam maba. A job ya see zenine, may online go sa dema, the deep big barrebia. Okay, so do pyojinaga. May online ha. Do jo see what a trust so ye. Tada nam, ye go down, pay you bore, piam a beda we go, piam piam din din, lo yere do, pi barrebia. The gay dano, may online ha. Bazaga, paya, paya, lonely be me. Siaroji go rang, tongja, nita yakan, nida go, nam we me, paya by, ye we go. Mianabian type B, then you target Java. Eh, Siaro Gile piano no mure cajayo. Caddi dine, Lumiangong. Siaro G, a yukla go shake hope ya like. A hong lego, tam ya like ne. Ham ya re, lonely bado de ya. Soda. Dilo tadana by Nigurang machan, ngang and death, then you tare, may alaya. The gay dando. A young song boda, bada win pippy. Payatea tanga gurong namalebe, luta a champanide, see as we count the uda pinide, suragado. Dilo lo yet begani, tati piani doda bobia. Okay, a champa me onlanga. Tadanam, ye gurong piama bebe, then you win the low. The pamale. Dirigo cha nene, lo yetwine, lu daje sanamu mashidabo, genoru. Mere watin ten twin yabare. Tagaro Sola shianiga sabi, hymine ma, modain ten ten, did we go? Kuni keze ye, ludan ye, no pain it, a poesire, ah, lo ye, kuni gwenwe go. Yes, sign like that, so be. May online ne, a bamba, seosuga, te ya wingo chinya like daba. Segon ziga canta, pepin, like daha. Yakain did we a trussuni. Doka, natak, guan kanzaya de a bin. Akulo, a jambia jam machine. Sada way yekare lu dampen it, poezi we go. Malu yaro, so be piping, lighter ha.
လက်ရှိမုံတိုင်းတန်တဲ့ပြည်သူတွေအတွက်ပေါ်ပြီးတော့ဒုက္ခရောက်စေတယ်လို့လဲလူမှုကယ်ဆယ်ရေးလုပ်နေတဲ့ခေါင်းဆောင်တို့ကကျွန်တော်တို့ကိုပြောပြထားပါတယ်ဗျာကဲဆိုတော့ရခိုင်ပြည်သူတွေဟာအကြမ်းဖက်စစ်ကောင်စီတပ်ကိုနဂိုဒဲကမှယုံကြည်မှုမရှိတဲ့အခြေအနေမှာအခုလိုလှုပ်ရကြအောင်လုံးဝယုံကြည်မှုမရှိတော့ဘူးလို့ရခိုင်ပြည်နယ်အခြေစိုက်အရက်ဖက်လူမှုအဖွဲ့စည်းတွေစီကနေကျွန်တော်တို့သိရပါတယ်ကဲဒီလိုပိတ်ဆို့မှုမတိုင်ခင်ကလည်းမုံတိုင်းနန်းသိမ်းပြည်သူတွေအတွက်ကုညီကယ်ဆယ်ပေးနေတဲ့အဖွဲ့စည်းတွေကိုမုံတိုင်းတိုက်ပြပချင်းကာလတုန်းကစစ်ကောင်စီဘက်ကနေဝင်ခွင့်မပြုခဲ့ပါဘူးအဲ့ဒီနောက်နိုင်ငံတကာအဖွဲ့စည်းတွေကနေစဉ်ရက်ဆက်ဆိုသလိုကုညီကယ်ဆယ်ခွင့်တွေရဖို့တောင်းဆိုခဲ့ပါတယ်ဗျာအဲ့ဒီမှာအချမ်းပါစစ်ကောင်စီဘက်ကနိုင်ငံရဲ့အမျက်ထုတ်ဖို့ရည်ရွယ်ချက်နဲ့နိုင်ငံတကာအဖွဲ့အစည်းတချို့ကိုအကန့်အသတ်နဲ့ပဲခွင့်ပြုပေးခဲ့ပါတယ်ဒါပေမဲ့အခုတော့အဲ့ဒီလိုခွင့်ပြုပြီးရက်အနည်းငယ်ပဲရှိသေးတဲ့အချိန်မှာပဲအချမ်းပါစစ်ကောင်စီဘက်ကကုညီကယ်ဆယ်ခွင့်တွေရက်ဆိုင်နေဆိုပြီးတရက်ဝင်ကိုကြေညာလိုက်ပါတယ်ဗျာဆိုတော့ပြောချင်တာကအကြမ်းဖက်မဲအောင်လိုင်းခေါင်းဆောင်နဲ့စစ်အုပ်စုဟာဘာသာသာသနာကိုလဲသူတို့ကိုကြောအတွက်ဆိုရင်အပုံချဖို့ဝင်မလေးတဲ့သူတွေဖြစ်တယ်လို့ပြည်သူတွေအပေါ်မှာလဲသူတို့ရဲ့နိုင်ငံရဲ့အကျိုးစီးပွားမိသားစုအကျိုးစီးပွားနဲ့ပတ်သက်လာရင်ဘယ်သူသေးသေးငတေမာရင်ပြီးရောဆိုတဲ့လူစားမျိုးတွေဖြစ်တယ်ဆိုတာကတော့ပြောနေစရာတောင်လိုမယ်မထင်ပါဘူးဗျာကဲတိုက်ပွဲသတင်းတွေကိုပြောပြရရင်တော့ဗျာဒီတစ်ပတ်ထဲမှာပဲနိုင်ငံအနှံ့တိုက်ပွဲတွေဇက်တိုက်ဆိုသလိုဖြစ်ပွားခဲ့ပါလေအဲ့ဒီကမှတိုက်ပွဲတချို့ကိုကျွန်တော်ကောက်နှုတ်ပြီးပြောပြရရင်တော့ဇော်လ6ရက်နေ့မှာပဲခူးတိုင်းကြောက်ကြီးမြို့နယ်နတ်တန်ခွင်မြို့ကအကြမ်းဖက်စစ်ကောင်စီတပ်စခန်း5ခုကို GNL PDF ပူးပေါင်းတပ်တွေကနေတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့ပါလေဗျာအဲ့ဒီလိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်း5ခုကတော့နတ်တန်ဝင်းမြို့ရဲစခန်းရေတွင်ကုန်းလမ်းဝဲကင်းစခန်းနတ်တန်ဝင်းတရာအရှိကင်းစခန်းကွင်းချောင်းဝအရှိချမ်းနဲ့နောက်ချမ်းကကင်းစခန်းတွေအပြင်ဘုံဒဒေါ်စခန်းတွေကို KNL PDF ပူးပေါင်းတပ်တွေကနေတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တာပါအဲ့ဒီလိုတိုက်ပွဲမှာတော့အကြမ်းဖက်စစ်ကောင်စီဘက်ကတိုက်ပွဲဖြစ်တဲ့နေ့မှာပဲအယောက်40ကျော်သေသွားသလိုဒေါ်လန်ရဲ့ရဲဘော်၄ဦးနဲ့မြင့်မြတ်စွာအသက်ပေးလူသွားရတယ်လို့ KNU ကနေကနဦးထုတ်ပြန်ခဲ့ပါတယ်ဗျာကဲအဲ့ဒီမှာအကြမ်းဖက်စစ်ကောင်စီဘက်ကသေသွားတယ်သူတို့တပ်သားမသာအလောင်းတွေကိုတောင်ပြန်မကောက်နိုင်ပဲတချို့အလောင်းတွေဆိုရင်တိုက်ပွဲဖြစ်ခဲ့တဲ့နေမြေတဲမှာပုတ်ပွားနေတဲ့အနေအထားတွေကိုပါတွေ့နေရပြီအဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကသေတဲ့သူဟာထက်တွေ့တဲ့အလောင်းတွေနဲ့ပေါင်းရင်60ကျော်နေပြီလို့တော်လန်ရေးအာစုတွေစီကနေသိရပါတယ်ဗျာဒါပြင်အကြမ်းဖက်စစ်ကောင်စီရဲ့ထောက်ပို့ပိုင်းမှာအရေးပါတဲ့တရားကိုလည်းတော်လန်ရေးအာစုတွေကနေတိုက်ပွဲအတွင်းဖျက်တောက်ရှင်းလင်းထားနိုင်ခဲ့တယ်လို့ကျွန်တော်တို့သိရပါတယ်ကဲဆိုတော့အဲ့ဒီနတ်တန်ခွင်တိုက်ပွဲနဲ့ပတ်သက်ပြီးတောင်ပိုင်းတိုင်းအမှန်နှစ်စစ်ဒေသဒုစစ်ဦးစီးဦးတင်ဦးပြောပြထားတာရှိပါတယ်ကျွန်တော်တို့ကြည့်ကြည့်အောင်ဗျဒီစစ်စင်မှာကျွန်တော်တို့ဘာတွေထင်ထင်ရှားရှားတွေ့ရလဲဆိုတော့ကျွန်တော်တို့တော်လန်ရေးတက်ဖွဲ့ဝင်တွေရဲ့ရဲစွမ်းတက်တီနဲ့ကျွန်တော်စနစ်တကျတိုက်ပွဲဝင်မှုကိုကျွန်တော်တွေ့ရပါတယ်အကြမ်းဖက်စစ်ကောင်စီတက်ဖွဲ့တွေအနေနဲ့သူတို့ရတိုက်လို့ခိုက်လို့စိမရှိပဲနဲ့ကစင့်ကလေးရနဲ့ပေါ့နော်သူတို့ဒါမှစနစ်တကျမရှိပဲနဲ့သူတို့စုခွာထွက်ပြေးတာကိုကျွန်တော်တွေ့ရပါတယ်ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ရဲ့တော်လန်ရေးအခြေအနေကိုရှင်းရှင်းလင်းလင်းကျွန်တော်တို့မြင်နိုင်ပါတယ်ဒီ2023ကကျွန်တော်တို့ရဲ့အရေးပါတဲ့ဖြစ်တဲ့ဖြစ်တဲ့အတွက်ဒီချက်ပုံမူတဲ့စစ်စင်ရည်နဲ့ရှိလာပါအောင်။အဓိကကျွန်တော်တို့အနေနဲ့ပြောချင်တာကတော့ကျွန်တော်တို့အားလုံးပြန်ပြန်ကြမယ်။ကျွန်တော်တို့မိသားစုတွေအားလုံးမကြခင်ပြန်ဆုံတွေ့ကြပါမယ်။ကဲဒီလိုပဲဇွန်လ4ရက်နေ့နဲ့5ရက်နေ့တွေမှာလဲရှမ်းပြည်နယ်ကိုကန့်စစ်မြေပြည်မှာကိုကန့် MNDAA ရဲ့တပ်မဟာ511ကိုအကြမ်းဖက်စစ်ကောင်စီတပ်ကအင်အား80လောက်နဲ့သွားတိုက်ပါသေးတယ်ဗျာ။အဲ့ဒီလိုသွားတိုက်ပြီးမဲ့သူတို့ပဲအသေးများပြီးလက်နက်ခဲယမ်းတွေပါအသိခံလိုက်ရပါတော့တယ်ဗျာဆိုတော့ပြောချင်တာကမင်းအောင်လိုက်ခေါင်းဆောင်တဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာတကယ်တကယ်တိုက်ပွဲတွေမှာတော့တိုက်ရခိုက်ရမရှိတော့ပဲအသေးများနေသလိုကစင်ကလျားထွက်ပြေးတာတွေအပြင်စစ်မတိုက်ချင်တော့လို့ဆိုပြီးတရင်မှုအစင်တွေတောင်ထွက်ပြေးနေရတဲ့အခြေအနေအထိတက်ပြတ်နေတာကိုလည်းကျွန်တော်တို့တွေ့မြင်နေရတာပေါ့ဗျာဒီလိုချိန်မှာတော်လန်ရေးအားစုတွေဘက်ကတော့
ကျွန်တော်တို့ရဲ့ဒီစီစဉ်ကနေကြိုးစားပါတယ်ဒီစီစဉ်ကတော့ပါရီထင်းထင်းရှားရှားတွေ့ရတယ်ဆိုတော့ကျွန်တော်တို့တော့နည်းနည်းတွေတစ်ဖြည်းဖြည်းဆုံးမလာနိုင်တဲ့အပြင်မကြာခင်မှာအိမ်ပြန်လာတော့မယ်ငါတို့အလှလာပြီးဆိုတဲ့ကြွေးကြော်သံတွေကိုပါကျွန်တော်တို့ကြားနေရပြီပေါ့ဗျာ Okay, dahalo yang kita ye this week season kan ni, jom ni mana ngan dua mah, dua dua pih buat ni, tu jah pih senui, tu jah jom ni ari ko, jom yue che biro, kau no, tung ter, ten sab, pih kita apa, cisu pih kita, cisu tu mari, jono nang e ba.